ကိုရီးယားကောင်ဆောင်ကင်ဂျုံအွန်းနဲ့ထိပ်သီးဆွေးနွေးပွဲကျင်းပဖို့မျှော်လင့်ထားတဲ့အချိန်မှာပဲနျူကလ িয়ার လက်နက်ဖြတ်သိမ်းရေးမှာမြောက်ကိုရီးယားဘက်ကကတိစကားနဲ့အပြောသက်သက်ထက်အလုံးနဲ့တက်တေပြဖို့တမနာထရမ့်တောင်းဆိုမဲ့အကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုကပြောဆိုပါရယ်အမန်တကယ်လှုပ်ဆောင်မဲ့ဆိုရင်တော့အပြောင်းလဲဖြစ်နိုင်ခြင်းအစပြောလာနေတဲ့ကိုရီးယားကျွန်းဆွယ်မှာတိထက်ကြီးမားတဲ့တိုးတက်မှုတွေလည်းမြင်လာရနိုင်တဲ့အကြောင်း VOA သတင်းထောက်မိုက်ကယ်ဘိုမင်းရဲ့သတင်းလွှာကိုကိုသိန်းထိုင်ဦးကပြောပြပါလိုက်မယ်ရှင်တောင်တန်းမြောက်ကိုရီးယားနိုင်ငံခေါင်းဆောင်တွေရဲ့သမိုင်းဝင်ဆွေးနွေးပွဲအပြီးနိုင်ပြည်ပိုင်ကြာမှာပဲသမ္မတထရန့်သူ့ကိုထောက်ခံတဲ့မီချီဂန်ပြည်နယ်ကလူအုပ်ကြီးကိုတွေ့ဆုံပါတယ်လူအုပ်ကြီးကကြီးကျယ်ချီးကျူးဟော်ဟစ်နေခဲ့ကြတာပါနိုဘယ်ကိုရီးယားကျွန်းဆွယ်နျူကလ িয়ার လက်နက်ဖြတ်သိမ်းရေးအောင်မြင်အောင်ဆွမ်းဆောင်နိုင်ခဲ့မယ်ဆိုရင်သမ္မတထရန့်နိုဘယ်ငြိမ်းချမ်းရေးဆုထိုက်တန်တယ်ဆိုပြီးလူအုပ်ကြီးကဟော်ဟစ်ချီးကျူးနေကြတာပါနိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုကတော့သမ္မတထရန့်ဆိုရအနေနဲ့အခြေအနေကိုရှင်းရှင်းလင်းလင်းမြင်ထားသလိုလက်တွေ့ကြကြချင်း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 ကပ်ပြီးမျှော်လင့်ချက်တသက်နဲ့နားမယောင်ဘူးလို့ ABC ရုပ်သံကိုအခုလိုပြောပါတယ် We know the history we know the risks we're going to require ကျွန်တော်တို့ကသမိုင်းကိုသိပါတယ်အန်ရဲ့ကြီးတာကိုလည်းမြင်ထားပါတယ်မြောက်ကိုရီးယားဘက်ကခြေလှမ်းတွေလှမ်းဖို့လိုပါတယ်ကျွန်တော်တို့ဆိုလိုတာကကြီးမားတဲ့ရည်မှန်းချက်နဲ့နောက်ပြန်မလှည့်ဖို့ပါဒီလိုခြေလှမ်းတွေနဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးဟာဖြစ်နိုင်တယ်ဆိုတာကိုတက်တေပြဖို့ကျွန်တော်တို့တောင်းဆိုမှာပါအပြောတက်တက်ကိုကျွန်တော်တို့လက်မခံပါဘူးအပြုမူနဲ့လက်တွေ့ဆောင်ရွက်ချက်ကိုပဲကျွန်တော်တို့ကမျှော်လင့်တာပါတမရထရန့်ကလည်းအခုအချိန်ထိဘာဂရီကိုမှမပေးပဲအခုလိုပြောဆိုနေတာပါဒီနုကနျူကလ িয়ার ဖြတ်သိမ်းရင်ဘယ်လိုဆက်ဖြစ်မလဲကျွန်တော်တို့စောင့်ကြည့်ရပါလိမ့်မယ်နောက်တစ်ခုကဘာပဲဖြစ်ဖြစ်ကျွန်တော်စ조사ကြည့်တယ်အလုံးမဖြစ်ဘူးဆိုရင်ဆက်မလုပ်ဖဲထားခဲ့မှာပါကျွန်တော်ဟာအီရန်နဲ့စိတ်ပြက်စရာအပေးယူလုပ်ခဲ့တဲ့အရင်နိုင်ငံသားဝန်ကြီးဟောင်းဂျွန်ကယ်ရီလိုလုံးမမဟုတ်ပါဘူးနျူကလ িয়ার ရဲ့အီရန်နဲ့နိုင်ငံတကာသဘောတူညီချက်ကိုသမ္မတထရန့်ကနှင့်တဲ့ချီဝေဖန်ထိုးနှက်နေခဲ့တာပါမကြသေးခင်သတင်းပတ်တွေကပဲဒီသဘောတူညီချက်ကနေအမေရိကန်နှုတ်ထွက်နိုင်တယ်ဆိုတာမျိုးအစိုးရအရာရှိတော်တော်များများရည်ညွှန်းပြောဆိုနေကြပါတယ်ဒီမိုကရက်အောင်လွှတ်တော်အမတ်အဒမ်စတစ်ဖ်တို့လိုအမတ်တွေကတော့ဒီလိုနှုတ်ထွက်ရင်မမယ်လို့ယုံကြည်တဲ့အကြောင်း ABC ရုပ်သံကိုအခုလိုပြောပါတယ် If we drop out of the Iran agreement ကျွန်တော်တို့အီရန်သဘောတူညီချက်ကနှုတ်ထွက်မယ်အီရန်ဘက်ကသဘောတူညီချက်တွေအတိုင်းလိုက်နာနေချိန်မှာကျွန်တော်တို့ကဂရုမတည်ဘူးဆိုရင်အစင်ညင်မဲ့တဲ့အန်ရည်ကြီးတဲ့စဉ်းစားချက်ပါတချိန်မှာမြောက်ကိုရီးယားကလည်းကျွန်တော်တို့ကိုယုံကြည်လို့မရဘူးဆိုတာမျိုးတွေးလာနိုင်ပါတယ်ဒီထက်ပိုပြီးတော့တခြားနိုင်ငံတကာကလည်းအမေရိကန်ပြည်တော်စုဟာပြောတဲ့အတိုင်းမလုပ်ဘူးဆိုပြီးတော့ကျွန်တော်တို့အပေါ်မှာယုံကြည်မှုပြတ်သွားနိုင်ပါတယ်သမ္မတထရန့်ကတခုခုဆိုရှူရှူတိုင်တိုင်ပြောဆိုတတ်ပြီးသူ့ကိုဂျိုတင်ခံမှန်းလို့မေးရတာကြောင့်လဲမြောက်ကိုရီးယားဘက်ကစိစက်ဆင်းရဲလာတာဖြစ်ကောင်းဖြစ်နိုင်တယ်ဆိုတာကိုအောက်လွတ်တော်အမတ်အရန်ရှရစ်ကဝန်ခံပါတယ်ဒါပေမဲ့လည်းမြောက်ကိုရီးယားဘက်ကလည်းတင်းပြည့်ရေးလေတံကနေချက်ချင်းဆိုးသလိုထိတ်တိုက်ရင်ဆိုင်ရေးပြောင်းလဲသွားတာမျိုးလုပ်ခဲ့တဲ့သမိုင်းကြောင်းတွေလည်းရှိခဲ့ဘူးပါတယ်အခုအချိန်ထိတော့မြောက်ကိုရီးယားဘက်ကတန်တမာရေးအရာဖြည့်ရှင်းမှုကိုပဲအခိုင်အမာလေးနဲ့ပြောဆိုနေသေးပါကိုရီးယားကျွန်းဆွယ်နျူကလ িয়ার လက်နက်ကင်းစင်ရေးဟာတောင်တန်းမြောက်ကိုရီးယားနိုင်ငံရဲ့ဘုံသဘောတူညီချက်ဖြစ်တဲ့ဆိုပြီးမြောက်ကိုရီးယားပြည်တွင်းသတင်းဌာနတွေကလည်းထုတ်လွှင့်နေကြပါခင်ဗျာ